1959ခုနှစ်မှာမွေးဖွားခဲ့တဲ့ကျွန်တော်တို့ရဲ့စိတ်ကြီးရနယ်ဒိုဟာလာမယ့်ဖေဖော်ဝါရီမှာအသက်38နှစ်ပြည့်တော်မှာဖြစ်ပါတယ်။သူကတောင်ပိုင်းကစားသမားအကောင့်တူလည်းဖြစ်ပြီးတော့မန်ချက်စတာယူနိုက်တက်ကိုသူအသက်ငငယ်ရွယ်ရွယ်နဲ့ပြောင်းရွှေ့ခဲ့တာဖြစ်ပါတယ်။ကျွန်တော်တို့သိကြတဲ့အတိုင်းရနယ်ဒိုဟာသူ့ကိုယ်သူအလွန်ယုံကြည်သူဖြစ်ပြီးတော့သူ့ရဲ့စွမ်းရည်တွေကိုလည်းအကောင်းဆုံးပြသနိုင်သူဖြစ်ပါတယ်။တကယ်လို့အဲ့လိုဂုတ်ကြီးထက်ပိုတော်တဲ့ကစားသမားရှိခဲ့တယ်ဆိုတာပြောပြရင်ပရိသတ်တို့ယုံနိုင်ပါမလားဗျာ။သူကတော့1998ခုနှစ်ကနေ2003ခုနှစ်အထိ Sporting CP မှာ Ronaldo နဲ့အတူတူကစားခဲ့တဲ့ Fabio Paim ပဲဖြစ်ပါတယ်။ Paim ကအသက်9နှစ်အရွယ်တည်းကလူငယ်အသင်းမှာအားကစားလောကရဲ့စိန်ခေါ်မှုတွေကိုကြုံနေခဲ့ရပြီးတော့ကျွန်တော်တို့ရဲ့စိတ်ကြီးကတော့အသက်12နှစ်အရွယ်ရောက်မှသာအားကစားလောကထဲခြေချခဲ့တာဖြစ်ပါတယ်။အသက်14နှစ်အရွယ် Paim ရဲ့ခြေစွမ်းတွေက Europe ရဲ့အကြီးဆုံးအသင်းတွေဖြစ်တဲ့ Barcelona, Real Madrid နဲ့ Manchester လို့အသင်းတွေကိုဆွဲဆောင်နိုင်ခဲ့ပါတယ်။ National အသင်းဖြစ်တဲ့ပြင်သစ်အဖွဲ့ချုပ်ကလည်းသူနဲ့သူ့မိသားစုအတွက်ပြည့်ပြည့်စုံစုံထောက်ပံ့ပေးသွားမှာဖြစ်ပြီးတော့ Portugal ကနေပြင်သစ်ကိုပြောင်းလာဖို့ကန့်လန့်ခဲ့ပါတယ်။ Paim ကအသက်16နှစ်မှာတလောက်ကို Euro 2000အထိဝင်ငွေရှိခဲ့တာပါကျွန်တော်တို့စိတ်ကြီးနဲ့မတူတဲ့ချက်ကတော့သူဟာ Sporting ရဲ့ပထမဆုံးအသင်းကိုမဝင်ရောက်နိုင်ခဲ့ပါဘူးဒါကြောင့်မလို့သူဟာ2009ခုနှစ်ကနေ2010အထိမတူညီတဲ့ Club 6ခုကိုအငှားချခံခဲ့ရပါတယ်အဲဒီ6ခုထဲကတစ်ခုကတော့ Champions League နှစ်ခါရခဲ့ဘူးတဲ့ညီမလေးအသင်းပဲဖြစ်ပါတယ်လန်ဒန်မှာရှိတဲ့အကြီးဆုံး Club ကြီး Chelsea ကိုပြောင်းရွှေ့ခဲ့ရခြင်းကသူ့ကိုလူသိများခဲ့ပြီးတော့ဝင်ငွေလည်းကောင်းစေခဲ့ပါတယ်ပတ်စံတွေအများကြီးရှိလာတဲ့သူကအရင်ကသူမလုပ်ဘူးတာတွေလုပ်ဖို့ကောင်းတဲ့အတွေးတွေဝင်လာခဲ့ပါတယ်ကားရီကိုလွန်ချစ်တဲ့ပိုင်းကသူ့ရဲ့ငွေအမြောက်များကိုကားရီပေါ်မှာအသုံးချခဲ့ပါတယ် Ferrari, Lamborghini, Porsche, Maserati ကားရီပြင် Pando ကိုလည်းသူ့လိုချင်ခဲ့ပါတယ်မြန်မာပြည်ကစိုက်ကားကိုမလိုချင်ဘူးလားပိုင်းရယ်ဆိုပြီးတော့အခွင့်အရေးရရင်မေးမိချင်ပါသေးတယ်ကားရီပေါ်မှာအာရုံရောက်နေတဲ့ပိုင်းကလေ့ကျင့်မှုတွေကိုရပ်ဆိုင်းခဲ့ပြီးတော့သူ့ကိုယ်သူတိုးတက်အောင်လုပ်ဖို့လည်းမေးလျော်သွားခဲ့ပါတယ်အဲ့ဒီချက်က Chelsea အသင်းအတွက်နင့်နာစေခဲ့ပြီးတော့သူက Senior အသင်းနဲ့ထိုက်တန်နေဆိုတဲ့ Chelsea ရဲ့အတွေ့အကြုံကိုနောက်ဆုတ်စေခဲ့ပါတယ်အဲ့ဒါကြောင့်မဲ့သူကလန်ဒန်မှာလာအနေငယ်ပဲနေခဲ့ရပြီးတော့ Portugal ကိုပြန်ပို့ခံခဲ့ရပါတယ်ဒါပေမဲ့လည်းမိခင် Club ကြီးကတားလို့မကြီးပိုင်းကိုလက်မခံခြင်းခဲ့ပါဘူးဒါကြောင့်မဲ့သူက2010မှာအဆက်အသွယ်ဖြတ်တောက်ခံရပြီးတော့တခြား club နှစ်ခုကိုထွက်လာခဲ့လိုက်ပါတယ်။အဲနောက်ပိုင်းမှာသူကဥရောပရဲ့ big five league မှာတော့အလဲအလဲတန်းစား club တွေကိုမစွဲဆောင်နိုင်ခဲ့ပါဘူး။ဒါကြောင့်မလို့လူတီနေတဲ့ Lithuania, Luxembourg, Angola, Qatar နဲ့ Malta တို့မှာပြောင်းရွှေ့ကစားခဲ့ရပါတယ်။2015ခုနှစ် Union 05 club ကိုပြောင်းရွှေ့ပြီးတော့တလ2လကြာမှာတော့သူကမရင်းမှုတစ်ခုနဲ့ဆွဆွဲခံခဲ့ရပါတယ်။အဲဒါကြောင့်မဲ့သူက Luxembourg ကနေထုတ်ပယ်ခံလိုက်ရပါတယ်။2019ခုနှစ်မှာသူကတရားမဝင်မှုရဲ့ဆေးတွေလက်ဝယ်ထားရှိမှုကြောင့်အဖမ်းခံခဲ့ရပြန်ပါတယ်။ဒီဖြစ်ပျက်တွေအားလုံးပြီးသွားတဲ့နောက်မှာသူကစိတ်တက်အကြီးအကျယ်ကျဆင်းခဲ့ပြီးတော့သူ့ကိုယ်သူလည်းအပြစ်တင်နေခဲ့ပါတယ်။သူ့ကိုရော်နယ်ဒိုနဲ့ပတ်သက်ပြီးတော့အင်တာဗျူးတဲ့အခါမှာလည်းသူကတချိန်ကရော်နယ်ဒိုထက်ပိုလုံနိုင်ခဲ့တယ်ဆိုတာမှန်ပေမဲ့လည်းအခုအချိန်မှမတူတော့ပါဘူး။သူ့မှာအကျင့်စရိတ်တာကောင်းနေရှိပေမဲ့ကျွန်တော်မှမရှိခဲ့ပါဘူး။သူကတကယ်ကိုတော်တဲ့ကစားသမားတစ်ယောက်ပါဆိုပြီးလည်းပြောပြသွားခဲ့ပါသေးတယ်။အခုပြောပြသွားခဲ့တာတွေကတော့ရော်နယ်ဒိုရဲ့ခြေစွမ်းထပ်ပေမဲ့အတိုင်းမတွင်သွားတဲ့ကစားသမားလေးဖေဗီယိုပိုင်းပဲဖြစ်ပါတယ်။